အဲ့တော့ဒီတက်ကတူကိုဗာရွေချက်နဲ့ဖွင့်လာလဲဆိုရင်တော့ကျမတို့2027ဖေဖော်ဝါရီလတရက်နေ့မှာအာနာသိမ့်အကျန်းဖက်စစ်ကောင်စီကမြန်မာနိုင်ငံရဲ့အာနာကိုလူယူခဲ့တယ်။အဲ့ဒီမှာကျမတို့ပညာရေးဝန်ထမ်းတွေစီဒီအမ်ဆရာဆရာမတွေကစီဒီအမ်ပြုလုပ်ပြီးတော့မှကျမတို့စစ်ကြုံပညာရေးကိုတိုက်ခိုက်ခဲ့ပါတယ်။ အဲ့တော့ကျောင်းသူကျောင်းသားများအားလုံးကလည်းစီဒီအမ်လှုပ်ဆောင်ပြီးတော့မှစစ်ကြုံပညာရေးကိုတပိတ်မှောက်ခဲ့ကြတယ်။အဲ့တော့ဒီဂျာကာလာဖြစ်တဲ့ဒေါ်လန်ကြီးကာလာမှာကျမတို့ကျောင်းသူကျောင်းသားတွေကိုစစ်စစ်မပြတ်ဖွံ့ဖြိုးတိုးတက်မှုရဖို့အတွက်ပညာရေးဝန်ဆောင်မှုပေးဖို့2027ဩဂတ်လကတည်းကမြို့သားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနက CDM ဆရာဆရာမတွေနဲ့ကျောင်းသူကျောင်းသားတွေပူးပေါင်းပြီးတော့ဆွေးနွေးတိုင်ပင်ခဲ့ကြတယ်။ Open University Platform တစ်ခုတည်ဆောက်ပြီးတော့ကျောင်းသူကျောင်းသားတွေပညာရည်တည်သင်ယူနိုင်အောင် CDM ဆရာဆရာမတွေကပညာသင်ကြားနိုင်အောင်ဆိုပြီးတော့ကျမတို့ဖွင့်လှစ်ခဲ့ကြတယ်။2027နှစ်မှာတော့မြန်မာနေဦးတက်ကတူမြန်မာနေဦး University အမန်နိုယူဆိုပြီးတော့မှတည်ထောင်ဖွင့်လှစ်နိုင်ခဲ့တယ်။ မြန်မာနေဦးတက်ကတူကိုအမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကနီးပညာအကူအညီငွေကြေးအကူအညီနဲ့ဖွင့်လှစ်ပေးခဲ့တယ်။မြန်မာနိုင်ငံရဲ့ပထမအဦးဆုံးသောတစ်ခုတည်းသော online university တစ်ခုဖြစ်တယ်။အဲ့တော့ဒီဂျာကာလာမှာဆိုရင်ကျမတို့ဆရာဆရာမတွေဟာသင်ကြားရေးလုပ်ဖို့အတွက်အလွန်ခက်ခဲတယ်။စစ်ကောင်စီရဲ့ ထိုးနှက်မှုတွေဟာများပြားလွန်းတဲ့အတွက်ကြောင့်လုံခြုံရေးအန္တရာယ်ကလည်းရှိတယ်။မိတွေကိုလည်းတအားဖြတ်ပါတယ်။အင်တာနက်မရတဲ့နေရာတွေလည်းအများကြီးရှိတယ်။သို့တော်ညာလည်းကျမတို့ဆရာဆရာမတွေကကျောင်းသူကျောင်းသားများကိုပညာသင်ကြားဖို့အတွက်အခက်အခဲမျိုးစုံကိုကြံ့ကြံ့ခံပြီးတော့မှသင်ကြားရေးအစီအစဉ်တွေပြုလုပ်ပါတယ်။ မြန်မာနေဦးတက်ကတူကလက်ရှိမှာဆိုရင်တော့ဘာသာရပ်ပေါင်း 30 ခုသင်ကြားနေပြီဖြစ်တဲ့ဝိဇ္ဇာသိပ္ပံဘာသာရပ် 18 ခုစီးပွားရေးပညာ 9 ခုနဲ့အမျိုးသားယဉ်ကျေးမှုနဲ့အနုပညာဘာသာရပ် 5 ခုဆိုပြီးတော့ဘာသာရပ် 30 သင်ကြားနေတယ်။ကျောင်းသူကျောင်းသားတွေကဒီဘာသာရပ်တွေကို3လအတွင်းမှာပြည့်မြောက်အောင်သင်ကြားရမှာဖြစ်တဲ့ကျမတို့ကအဲ LMS system ကိုကျင့်သုံးထားတာဖြစ်တဲ့အတွက်ကြောင့်ကျောင်းသားဟာ online မှာဘယ်လောက်သင်ယူနေသလဲဆိုတာကို tracking လုပ်လို့ရတယ်နေ့စနစ်ကိုလည်း ထည့်သွင်းထားပါတယ်။အဲ့တော့ကျမတို့ရဲ့လက်ချာတွေကဗီဒီယိုတွေဖြစ်တယ်ပြီးရင်ကျမတို့ references တွေလည်းအများကြီးတင်ထားတယ်။အဲ့တော့ကျောင်းသားကဗီဒီယိုလက်ချာကိုလည်းတင်ယူနိုင်တာဖြစ်သလို references တွေလေ့လာနိုင်တယ်ပြီးရင်ကျမတို့အကဲဖြတ်မှုအနေနဲ့ထည့်သွင်းထားတဲ့ပုံစံတွေဖြေတာမျိုးတွေပြီးရင်ကျမတို့ assignment တွေတင်တာမျိုးတွေကို ထည့်ထားတာဖြစ်ပါတယ်။အဲ့တော့ဒီမှာဆိုရင်ကျမတို့ဒါကပထမအတုပ်ပေါ့နော်။နောက်ထပ်ဒုတိယအကြိမ်အနေနဲ့ဆိုရင်ဒီဘာသာရက်တွေကိုပဲထပ်ပြီးတော့မှတတိယနှစ်တို့ဒုတိယနှစ်တို့ဖွင့်လှစ်သွားမှာဖြစ်တယ်။အခုလောလောဆယ်မှာတော့နောက်ဆုံးနှစ်အတန်းတွေကသင်ယူနိုင်မှာဖြစ်ပါတယ်။ ကျောင်းသားကဒီ MES ထဲကိုဝင်လိုက်တာနဲ့တပြိုင်နက်တည်းသူ့ရဲ့ကိုယ်ရေးအချက်လက်တွေပေါ့နော်ကိုယ်ရေးအချက်လက်တွေကိုဖြည့်ရတယ်ပြီးရင်သူကျောင်းရွေးဖို့လိုပါတယ်ကျောင်းရွေးပြီးတဲ့အခါမှာတော့သူကငကိုမူလကဘယ်တက်ကတူမှာတက်ခဲ့ထားလဲဆိုတာကိုလည်းဖြည့်ရပါတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ဒီ MNOU ကကျောင်းနေနေတဲ့ပူပေါင်းထားတာဖြစ်တယ်ပြီးရင်ဒီကျောင်းနေမှာပဲပြန်ပြီးတော့မှသူတို့ဘွဲယူနိုင်ဖို့အတွက်လေကျမတို့ပြင်ဆင်နေတာရှိတယ်ဒါကြောင့်မလို့သူ့ရဲ့မူလမိခင်တက်ကတူသူဖြည့်ဖို့လိုအပ်တယ်ပြီးရင်သူဘယ်တင်နန်းကိုတက်မှာလဲဥပမာအားဖြင့်စတုတ်ထားနှစ်ကိုတက်မလားတတိယနှစ်ကိုတက်မလားဆိုတာရွေးရတယ်ပြီးရင်သူ့ရဲ့ဘာသာရက်ကဘယ်မိကြမှာသူတက်တာလဲဆိုတာကိုရွေးရပါတယ်ပြီးရင်
ပြီးတာနဲ့တပြိုင်နက်တည်းပြီးသွားပါပြီအဲ့ဒါကိုဒေတာဘေ့စ်ကတင်ထားရုံပါပဲအဲ့ဒီအတွက်အဲသူကစတူဒန့်ကုတ်နံပါတ်တစ်ခုကိုရှာသွားပါလိမ့်မယ်အဲ့တော့သူကကျောင်းထဲကိုဝင်လာပြီးတက်တဲ့အခါမှာပညာသင်ယူတဲ့အခါမှာစတူဒန့်ကုတ်နံပါတ်နဲ့ပဲသွားမယ်အဲ့ဒီကုတ်နံပါတ်ကိုသူတယောက်ပဲသူပဲတည်တယ်ပေါ့နော်အဲ့တော့ ဆရာမကလည်းသူဟာဘယ်သူလဲကုတ်နံပါတ်နဲ့ပဲတည်ပါတယ်ကျမတို့ဒီLMS ထဲကိုရောက်လာတဲ့အခါမှာသူကကုတ်နံပါတ်နဲ့ပဲတည်ယူတာဖြစ်တယ်အဲ့ဒီအတွက်ကြောင့်သူဟာဘယ်လိုလူလဲဘယ်ကလဲဘယ်နေရာနေ join နေလဲဆိုတာကိုဘယ်သူမှမသိနိုင်ပါဘူး ကျမတို့အဲကျောင်းသူ
jang la ri ga online ga ni pinya tin yu pi twa de a kha ma jamaro ma credit hour shi de pi lo assessment shi ba de ba da ye ta khu ne ta khu ga le assessment ma tu ba u jamaro pi khe de snit de rong ga so yin no a long ha ta khu de phi ya me so de centralization ne twa de jamaro myama ni u tak to ma do long wa centralization ma shi u ba da ye de ha tru ye ko bai lut lat khwin ne tru ye tin yu ho yee swae nai de lo tru ye credit ko le tru ga ช่วยเฉินနိုင်တယ်3နိုင်တာဖြစ်တဲ့အတွက်ကြောင့်ဘာသာရဲ့တစ်ခုနဲ့တစ်ခုကတော့ credit system ကျင်းတော့မတူဘူးတိုးတော်လေးကျမတို့အဲ2နိုင်နဲ့အချက်တရားတော့ credit ကိုဘယ်လောက်ပြီးမလဲဆိုတာကတော့2နိုင်ပါတယ်အဲဒါကျမတို့3နဲ့စနစ်ကတော့ဒီ quality assurance ကိုဘယ်လောက်အာမခံချက်ဖြစ်မလဲကျမတို့ကနေပေးလိုက်တဲ့အထောက်အပံ့ဖြစ်စေတဲ့ certifying letter degree program letter ဆိုရင်ကျမတို့ရဲ့ certifying certificate တွေကိုနိုင်ငံတကာကလည်းအတိအမှတ်ပြုဖို့လိုသလိုမျိုးကျမတို့ကျောင်းသူကျောင်းသားတွေကအလောက်ကန်အခွင့်အလမ်းကောင်းမွန်စွာရနိုင်ဖို့လည်းလိုအပ်ပါတယ်အဲ့ဒီအတွက်ကျမတို့ကအရေးအသွေးအာမခံချက်ရှိတဲ့ပညာရေးကိုပေါ်ဆောင်နေကြပါတယ်အခုဆိုရင်ကျမတို့နိုင်ငံတကာတက္ကသိုလ်တွေအဖွဲ့အစည်းတွေနဲ့လည်းချိတ်ဆက်နေပြီဖြစ်တယ်အဲ့တော့ကျမတို့ဒီသင်ယူတွေကိုစတင်ပြီးတော့မ
ပညာရပ်ဆိုင်ရာဘာသာရပ်ဆိုင်ရာဆရာကြီးဆရာမကြီးတွေကဆွေးနွေးတိုင်ပင်ပြီးတဲ့အခါကျမှကျမတို့ကquality ကိုအားမခံချက်ဖြစ်စေတဲ့ credit system ကိုတုံးထားတာဖြစ်ပါတယ်အဲ့တော့အခုချိန်မှာဆိုရင်တော့ရူသားဆောင်ဝင်ခံရတဲ့ကျမတို့ formal education ကိုတော့မသွားသေးပါဘူးဘာလို့လဲဆိုတော့ကျမတို့ရဲ့အဲကျောင်းသူကျောင်းသားတွေကအကျဉ်းကျခံနေရတဲ့ကျောင်းသူကျောင်းသားတွေတော်လန်ရေးအတွက်အသက်ဆုံးသွားတဲ့ကျောင်းသူကျောင
Baduga, credit Bibu Yagaro, Pinsen Nijari, at a formal Gutuare Akama, Jamaru, your credit devo, through your meeting decaturis, you Pianda Mesuine, credit transfer long nine or Jamaru, Kugrega, Pinsen Bini Bade, being degliga, Nanganja decaturi mass, scholarship in a daughter Mesuine, credit transfer Bina, Jamaru Pinsen Nere, Bira Jamaru Mimanu, Decatuha, structure Chane Poesi Chara Chete, a Kerikaliha, detectu mark Tekevare, Tihari Lila, then you Kevare, Suri, Ata Otaku, Luchene, Kama, Jamaru Tekaduga, recommendation letter, Topi Map Chete, and Jamaru Ye, Tekaduga, Nangandagane, Chase Nira Chete, Adreja Mulu, Jamaru B like the Ata Otasa, your Didi, Galeri, Adre, Anyai, Atom, and Melu, Jamaru Pinetavare.